အားလုံးမင်္ဂလာပါရှင်ဒီနေ့မှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်ရေးသားထားတဲ့ကျူးကြငတ်ဤကဗျာတပုံးဆွေဇာတ်လမ်းလေးရဲ့ဒုတိယပိုင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်။လူခါနဲ့ကျူးကြပြုံးနေရောက်ပါပေးဆောက်စိတ်ကံကဟိုတယ်လေးတစ်ခုမှာတိတ်ခိုလိုက်ကြတယ်။နှစ်ယောက်တစ်ခန်းထဲမှာအတူတူနေပေမဲ့ကိုတိတ်ခါပေါ်မှာစီးဆောက်ပေးနေတတ်တဲ့လူခါပေါ်မှာကျူးကြပြုံးအကျွမ်းမဲ့ယုံကြည်ရဲ့ရေချိုးဥစ္စာလဲပြီးညနေစာစာပေါ်အောက်ထပ်ကိုဆင်းလာတယ်။ဦးခဏညလေးစာအရာဆိုရင်တော့မပြတ်လိုက်မှာတောလို့ရမယ်ကြိုးကြကိုအဆင်ပြေတယ်လို့စီစဉ်မော်ကြိုးကြအတွေ့အကြုံတစ်ခုပဲရှိရမနှက်ပြန်ဆိုင်ကတစီရောရအောင်ရှာရမယ်အငှားကနေဆိုရင်တွားကျင်နေစီတွားရတာမလွယ်ဘူးကြိုးကြကိုဆိုင်ကတစီဝယ်လာရောမကောင်းလားလူတယောက်ကိုလာရှာတာကိုနဲ့ထောင်ထဲမှာခင်းတဲ့တငယ်ကြီးတယောက်ကဒီမျိုးမှရှိနေတာအတူတပြင်းဒီဈေးနားမှာကျင်လဲကျဆတာဈေးလို့လှဲ့လှဲ့ကြည့်ပြီးဝယ်လွယ်ပစ္စည်းရောကျူကြပြီးဝယ်ပြီးလိုက်လာခဲ့ကိုတငယ်ချင်းကိုရှာလို့မတွေ့ဘူးလားမတွေ့သေးဘူးကိုဟိုမှာလူတွေအုံနေတာဘာလို့နေရလဲ6កောင်ချင်းအန်စာလှိတ်နေတာ6កောင်ချင်းဆိုဖောက်ခေါ်လဲစင်ကြာကျက်ဆွဲအကောင်တွေကိုထုတ်ခိုင်းပြီးကျူးနဲ့ဆွဲချတာပေါ်တဲ့ကောင်ရောတာလေ6កောင်ချင်းကစားဝိုင်းကဖြတ်ပြီးရှောက်ခဲစင်ဟာကာလို့မင်းကိုရှာလိုက်ရတာကွာကိုခါကိစ္စပေါ်လာလို့လားတကူဆိုင်စကားပြောကြတာပေါ့ငါတို့ကထမင်းစားခဲ့ပြီပဲအေးအေးတခုတော့မင်းရလာနေတူတယ်ဒီကောင်လေးစီကကောင်းကောင်းယူခဲ့တာကဲလာတော့ရဒီနားမှာကြာကြာနေလို့မကောင်း तू ကကိုခါစနေလားဟောကွာကာလူမင်းကတော့ထင်ရပြောတော့မယ်မိတ်ဆွေတွေကွာကိစ္စတခုနဲ့လာတာ sorry နော်မမရှားပါတယ်ကွယ်ငါတို့အနောက်ဖက်ကျန်ခီးသွားမလို့စံကတစည်းလောက်ငါးခြင်းတယ်ပြီးတော့ထားတလက်လောက်လည်းလိုချင်တယ်ဖန်တီးနိုင်မလားနှစ်ခုလုံးတက်မဖို့နဲ့ဘယ်တော့လောက်ယူချင်လဲပြောမနှက်ပြန်မနှက်ပိုင်းတော့လိုချင်တာခေးရမနှက်ပြန်သွားမှာစိတ်ချဘယ်လိုလာပို့ရမလဲပြောကိုခါတို့တော့မဲ့နေမြန်မကောင်းတော့တကယ်မွေပွေးကြီးကြီးဆွေးနေရသတင်းတော့ကြားပြီးပါပြီဖြစ်လာရင်တော့ရှင်းတာပေါ့ကျွန်တော်လိုက်ခဲ့မယ်မင်းမပိုင်းတော့ပို့ကောင်းတာပေါ့ကာလူရစိုင်းထဲမှာပြောစရာတွေပြောပြီးစံပြုံထွက်လာစဉ်လူတောင်းအောင်ဆိုင်ရက်ပြီးပြမှာရက်ပြီးစောင့်နေအောင်တွေးလိုက်ရတယ်။မင်းစီကပတ်စံကိုပြန်လို့ခြင်းနဲ့စုပ်ချွန်တက်တက်မိုက်ကြီးခွဲရနော်။ငါနိုင်လို့ငါယူတာမပေးနိုင်ဘူး။တောင်းယောက်ထဲကတယောက်ကထမြောင်ထုတ်လိုက်ပြီ။ငါတွေးထွက်တဲ့ရုံမမြင်ချင်ဘူးနော်။အေးတတပေးလိုက်။ငါ့ကိုရှင်းနိုင်ယူသွားလေ။တဲပြီးတွေးကောက်မှာလား။လူခါကာလူပြမှာဝင်ပြီးကတ်လိုက်တယ်။ကြိုးကြပြွာလူခါနောက်မှာရက်လျက်။ဟဲ့လူခမရအစစ်မပါခြင်း။ကိုစရာလေးကိုခေါ်ပြီးတွားညိတ်နေနော်ငါတို့ကတိတ်ပြီးပြဿနာမရှိဘူးပြဿနာရှိအောင်အရင်ရှင်းခဲ့ရမှာတမျောက်ကင်ထားတဲ့ကောင်ကလူခါကိုဝင်တိုက်ခိုက်တာနဲ့ကြိုးကြပြူနောက်ဆွဲခေါ်ပြီးဝင်လာတဲ့ကောင်ကိုကန်ချလိုက်တယ်တစ်ဖက်သူမှာခြေကန်ကြက်ကြောင့်ဟန်ကြက်ပြတ်သွားတာနဲ့စက်တိုက်ကန်ပြစ်လိုက်တော့မှကတ္တရာလမ်းမှာမှောက်သွားတယ်ကာလူမှနှစ်ယောက်တစ်ယောက်ဖြစ်နေအကြောင်းအချိန်နေမကောင်းလို့ဝင်ကူလိုက်ရတယ်စုပ်ချုံမင်းစရာကိုပြောလိုက်ကာလူစရာငွေကိုပြန်လိုချင်လူ၃ယောက်လောက်နဲ့မရအောင်ဟာဟိုမှာကန်းဆောင်ရံတွေကိုခလာလာလူခောက်ခေါ်ပြီးကာလူရှိရပြေးသွားရင်တော့ကိုကျိုးချပြုလက်ကိုဆွဲပြီးပြေးလိုက်ခဲ့ကြတယ်စိတ်ချတဲ့နေရာရောက်မှတုံးရောက်တာနာရင်ကျေးဇူးပဲကိုခရပါတယ်ကွာမင်းနဲ့ငါပြောရမယ့်သူတွေမှမဟုတ်တာဒီကပဲလမ်းခွဲမယ်မနေ့ကမှမင်းမာတာအကုန်ယူလာမယ်ကာလူနဲ့လမ်းခွဲပြီးဟိုတယ်ကိုပြန်လာတယ်ကျိုးချပြုအဲ့ရနိုးမယ်မထသေးပဲကတိမမမင်းနေပြီလူခအိတ်တဲ့နေရာကိုလှမ်းကြည့်တော့ကတိမမမရှိတော့ပဲလူခကမတွေ့တော့မှအိတ်ရရထပြီးရေချိုးခန့်ဘက်ကိုနားဆင်လိုက်ပြီမဲ့ဘာတမ်းမှမကြရအခန်းတကားလေးပွင့်လာပြီလူခပြန်ဝင်လာတယ်ကြိုးကြတော့နိုးနေပြီလားကဲမျက်နှာတက်ပြီးတော့ရေပါတစ်ခါလေးချိုးချင်ချိုးလိုက်လေကာလူတောင်ရောက်နေပြီဟုတ်ကဲ့ကိုကြိုးကြအဝတ်စားလိုက်ပြီးထွက်ခဲ့နော်အပြင်ကပဲစောင့်နေမယ်ဟိုတယ်အောက်ထပ်စားတော့ခင်မှာကော်ဖီနဲ့မော်ကိုမနှက်စားတော့ရောစားတော့ပြီးကာလူကဆန်ကဲတစီကြိုးကြပြူနဲ့လူခါတစီမောင်းထွက်လာတယ်။မျိုးဝထွက်ပြရနဲ့အိမ်တအိမ်ကိုသွားရမယ်။အဲ့ဒီမှာတနက်ဝင်ယူရမှာ။ဒီလိုမယူလာတာခိမစစ်စဲမှုကြီးလုံးလို့လေ။တွေးသွားလို့ရှိရင်ရှင်းနေရမယ်။ကာလူဆန်ကဲချင်းကပ်ပြီးပြောပြီးမောင်းထွက်သွားတယ်။မျိုးထဲမှာအနောက်အချက်မရှိပြီမဲ့မျိုးဝထွက်တာနဲ့သူတို့ဆန်ကဲနောက်မှာဆန်ကဲ၃စီးလူ၆ယောက်လိုက်လာတယ်။ကိုခါ။မနေ့ကနောက်ဆက်တွဲတစ်ခုပဲ။ဒီကောင်နဲ့တနက်သုံးနိုင်လားသုံးနိုင်နဲ့ကူရောက်နေတဲ့နေရာလုံကြော်ရည်နဲ့ဝေးနေပြီကိုခါကိုခါရှေ့ကတော်လန်းနဲ့ဝင်မောင်းပြီးတော့ဒီကောင်တို့ခြေရဖြောက်ရမယ်ကျွန်တော်နောက်ကတာလိုက်ခဲ့
Kalu tolen jatuhyo, sangkai mawin tuar itu. Nokalai wen lah eh. Juga, ku kau katin di patah leh aje ne. Juga bu tami patah epomaro, cima aku mudku pasai dah dulu kensalai ya. Kalu sangkai yapi, ku kau seme. Di kau nu kau kau semua ame lazan. Nokalai lah sangkai ria, lukaru mawin lah leh aje mawin lah bi. Kalu, min dasi bang piobiyo, dasi umi bi ma tolai. Luka kainnya itu low light deh. Sangkeriu hujan itu benar mah tak dah lah. Min jual kau biar jadi apa pun ni. Adi kau ni jual lah ni miskin lah me. Tiga ni si semai kuka. Emak macam lau jual lah ni umi nane. Sangkeri tungsi lo. Biar kau mau cari. Tapi pencong ni sih jual dua lah. Tiada mah tiada cium. Luka lu sih caya. Kekwa, nak kau lay cium. Kalu si dia jadi cium, tiga jual ni yai cara lah. Chao yau te a, tanda ba lai kao a, tanda topi pi po pi na cha, luka li e ma ko mi, gan cha lai de. Lai ba lai chao yau te a, sangke mao da ma to ya ma, dai ka mu ba gu ma le na, di bing chong ni na da mi e dan cha, ta di yang me ya cha, zan dong gao a ro, luka u le chan e mao gong cha bi. Ka lu, di tanda li am su, gu ka zan yu da lai li. Hui zi am lu ba ya ra su ro, sen pi ya wo, ji zan ta pi doa wa ya me. Kukha tanda ko nao joba maa chobi. Chuja, shindong na pi dwa bi la, dwa cha me. Chuja le ta pipi ro jintaya la ba bi. Chola niya sangkali na si mao twa la ro re. Neza la maa ipo maa sangkali na si pi loa ni ro me. Ni le munte chanyao to. Kukha yi, sangkai si pi yin tami sa cha me. Hu shi gui so yin sangli wi shi ye. Pipa maa chong tan chui ne chokan ba yu ji yin. Chuja piu yin mo ni ge ya re. Kalau bima tensi punya ada sign lebih sih mah, sign ke utuh ya lagi. Yang so sign ke si pih bima, sahaja sahne wen lah. Tengah tengah sign lalu alo, tengah yau dulu pih tua bi, nienda tua eh. Sign ne usah kata wen eh, jauh jauh sumpah thay lu tua ya, tengah kusi ne wen lah. Apa yang sign ke nasi ya, perdu sign ke le? Luka lu sign ke ubiao ni apa? Luka tak biao ubiao lagi dah, kalau alat kusi dah bi, mesti jangan sampai lagi deh. Jodoh sange, tak? Minua soya baga kau ni wo, mahu bau aja tari ba. Di luar jalan yang awam lah, kau kesan? Luka lu tanya ko, tengah dua ni cemil, abian ko kau lah. Boy, di kau ni sange, minua soya tak payah luri mana? Jodoh aja tari ba, kita aja silu ngasih lah, perdu balai suam tiu. Lelai ni belum miao, di ni belum soya baga luri yau lah, timin siu boya mana? Tulia, alam nanti milih bala. Pulau itu tuh, cuaca biru, susu ye sayji biru, anau yau lah. Tapi ya mah, nama yau kau lagi dah? Sin, lu no? Cuaca biru lagu suai bi kau mai biru, luka tu kau yau dong cawe. Kamnya ada kau tanda jawa mana? Luka pulau tu ye lagu suai lemi, nanti kau tanda nanti dah lagi deh. Jodoh kamnya lu tinai tu, mahu busa, sih mi yau, sih yau ni dong awam mai bo. Min kau ni, tengah awak cakap lagi. Hei kau ni, tengah duit cakap lagi. Kalu, tengah duit supong dah lagi. Kalu aku kawui mah supong dah lagi. Jodoh kita jodoh lagi lah. Kamu ni orang muka mahal, tapi sama kau. Luka kau pun ni, tengah nak pergi pawai, tapi dah kiri pergi cakap lagi. Kau dah silau milang dua orang mah, terus sangkai bau cepi, pulau tu sangkai mau kami. Kalu tengah nak dewi aku call lagi. Nau lagi kau ni. Mimiru nak kulai po, turu kari ma, belum ma, tomiya nai nabi. Kalu ya bi, sekarang lai. Kek, kena tua jenah tua lu ya bi. Jodoh le tua jenah siapa setua ame, ni ke lo. Tapi pung pulau tu ma, macam mana ne, cengke liar eh. Sangkan nasi lo, cakap mario, tuh pi lai dor eh. Di ma, sah piok he ma me ya me. Kek kalu, mea di ne miu cuan jenah, cajen kiri sejarah bawa. Juga, nenek lo pemain mana? Siapa le? Luka, si sulan ada aku semua, tangjian ni tua jam. Juga biu Luka lalu sokam, sulan ada senang ke cara le? Nyumai ni tawi cehyo yau to, mau sabiu ni lebi? Kuka, kaisa lu ramakau no, longjomai ni mana ya ipu piyam? Hu siya isi tengjian ni agalu? Hote Luka, tangjian senjau tu kusi ye. Ini mana ya? Ya naik mana? Siapa naiknya?
Sanjong Lisi Yoto, Jodong Luri Pima, Sanjong Lisi Niaja, Ajan Puikong Lai. Juja, Chila do see like Bala. Galua or Tinsan do like on it, eh? Luca, the guy's out of court, Tane Tony, eh? Go, Palumulule. Nyaza, do I hinsa sham lule? Nya ute da lirita, Totas up you near Lalu, Chayami, a limp tatani, maybe Bomaro, Ali root to suit Toby, begin sat down each are. Blue let you da, salu yaela. Take it usa gong like that, Dilu satin and salu ya mamma hobuno. Nagin satin, now we can salu ya be me, sato a miniao, way lumi auli. Hote, Tuniana do a sa sa, like penny map disona. Galu mining arong, a letter a yam at the boshi. Joja, a new year with halipala. Luca, case on double idea, change a galu, to you piata, Joja, you will like it. Bio, double illu, car olo bio, a light or eh. Lucane galuaro, scabio, eh. She knew you down each are eh. Nayo da sagatan de bio, a dragos in a shinny semar. Lucanareo, cheat and jalayare. Galu, cheat and jare, dog out of our cheater. Galu, cheat them, maybe in a gana, Tommy. Dog what cheat them, do not know galania. Nayo da galu lotare watching what call you bio, Luca, joja will be do like it. จูจาบิวสกามะเปียวอัจฉะปะไลบิยอทะคันไลเดกาลุอนอพกุปะเปดอวะกุชาวนิเซมากาลุเมนอมมาดอวะจียากาลุอะเชิงเนเปียบิอะซวยเนปะตาจากาลุเปียวลิ่งฉะไลยาเดดอวะจีนอตะเจเปียนกวยบิอุติจัมมาลูคาเนจูจาซิโอจูจาเปียวถั่วตวาดอวะจีลูคาซิโอตะตะเมเปียบิตะไคเจมาลูคาวะชงนิบิมาทอกเปดอวะจีอะนีซงยามะ Bill linked her like Dore. Dover the in your ma, told him about with me, Dover the ma. Thing is on it, look how not a thing type put be semi met. Look how now me okay, quit our worry. Galu thinny a gong you, Gibby and up. Nay a gong you, Mahobu. Dover dug in up, Sao Sayame. Sergeant me badam in sorrow. Judge up you are all, tell down it, look how la mouse so kind, Harry. Chido do yet lapas on chaya. Manakin aya tajin lusri sakalio. The dia maybe. Luca, two chubby menalio, jimmy lighte. Saint Alisi, Nanate, Gulata simutane, two jabu, la diarua. Do a yansabeli the poe. She won't look at sea gay, eh? Poadimadutare, tana genuia, the pama, she need to remove. Chitin way in condanio. They say swab, tweet de kayama pite. One aconema, the modi mayare. Dinadawama, the mobby, she o sheame, go caro diasa. Galu lucana juja bu takabio, dore windware. Who ting over my tines out now? Juja papio jene. Juja boama, culutoma in illuio, peroma miluia mamhobu. Goya, the diani malai. Juja the diazi jane yani bame. Eh, the dimianes of miago, hola. Hotelly, the diazinsura, a lawyer at the men osura. The diaja, juja adre, and now point my pissy in over. Gozagaria, can say to go, beyond it, Loveno? Go can that a car, a medculo, babequa? Ho, homa, galupian labby. Gay, the why that sorrow, they may be a chumachu, genoa cool like saline, pico gardabi. Luca de modio quaving, a silly topi, juja bu be like there, by saniata, the modi along gold warre. Salu gai la majuja. Salu gonaro, the loma o majenora the dewe. Tosin sagata nune, chitanu jalayare. Ta ngapuri sagata me kuka. Lucaro donyolo, the bay nago be with me, bony like de. At the senate yue, chate diane, the ngase yue, luji diago, the bony panlao, do layare. Chate ne luyu, the bema juna chibio, why put a yet down each eye? Siaja, Zoro do Wizua did the car take on any, you know? Nero Bobby Obia? Nato, me and up here with you, Majina Dala. Majina Damovo, a yen e lupura. Nato, could allow me ponsa bion, you know? Not the Nagas a car thing of you. Come yet the Nagas a gama yodelo, don't the Nagalis a gama of you. Pan Nato? No, I can evo. Hey, Gowney, dig out the car as she's there? Siaja. Come here, buy it to see the law. Joke by buy Lule, she by eh? Say all she had the bonnie. I'll see also quite happy. Dear good, dear, change her like tie.
မင်းတို့ကဒီလိုလားသိပြီးရတာပေါ့လင်းနဲ့ကောင်စားတာပေါ့ကဲပြစ်ပြီတဖက်နဲ့တဖက်အနီးခက်ပြစ်ခတ်မှုတွေကြောင့်အတွန်အယုံမဲ့တည်ကုန်တော့တယ်ကြံခဲ့တာဆရာကြားနဲ့သူ့တပည့်တယောက်ခွေးမသာနဲ့ကြောခုတော့မင်းဘာတတ်နိုင်နေလဲခမရောက်တက်တည်ချင်အောင်ကွာနဲ့ကြောဇက်တိုက်ပြစ်ချလိုက်တယ်ဆရာကြားဟိုနှောက်ကိုဘယ်လိုလဲတခါလဲရှင်းခဲ့မလားရှင်းရမယ်တဖက်မဲ့တနက်တမခြာသိမ့်တဲ့လူကြီးစုရှောက်လာပြီတနက်နဲ့ချိန်လိုက်တာနဲ့လူခါနဲ့ကာလုံတပုံနှောက်ကိုပြန်တူပြစ်ချလိုက်တယ်နှစ်ယောက်လုံးလက်မောင်းနဲ့ပခုံးထိမှန်ပြီးလဲကြပါတယ်။ကာလူခြာတိုင်းတဲ့လူယူချီထားတဲ့ကြိုတွေကိုဖြေးပေးပြလိုက်တော့ကျေးဇူးပါပဲဆရာလေးတို့ရဲ့။ရပါတယ်ဦးလေးကြုံကြိုက်သွားလို့ပါ။ကိုခါဒီနှစ်ကောင်ကိုဘယ်လိုလုပ်မလဲ။သူတို့ကိုကျိုးတော့ပြီးသားထားခဲ့။ကာလူပြင်ခိဆက်ရအောင်။ဆရာလေးတို့ဖေဟူသွားကြမှာလေ။အနောက်ဖက်ရွာစုဘက်ကိုပါ။အဝေးကျန်နေပါလား။ပင်နဲ့ကြောက်ကားလည်းမသွားပဲနဲ့တောလန့်လာတာလေကွခွေးမဝင်ဆရာလေးတို့ဒီတိုင်းဆက်ပြီးသွားရင်မူချုပ်တာတော့မှရောက်မှာမဟုတ်ဘူးဒီတောလန့်ခီးကျက်နေမလွယ်ဘူးဟိုရှူမြောင်ဘက်ကသွားရင်မြင်ပါတယ်ဆရာလေးပြောတာဒီရှူကြီးလန့်ကိုပြောတာမလားဒီရှူကြီးကမနစ်ကတောင်ကျရေချလမ်းတွေပြတ်သွားပြီဘလို့မှသွားမရတော့ဒီလိုလုပ်ပါဒီနေ့တော့ဦးလေးတို့ရောက်ပဲလိုက်ခဲ့မနေ့ကျတော့ဦးလေးနွားလှဲ့နဲ့ဟော်ရီယာပူပူလေးကိုပို့ခံလိုက်ပါမယ်ဒါဆိုရင်အဆင်ပြေတာပေါ့ဦးလေးတို့ရမှာတ냐တဲခုဝင်ပေးရအောင်ကျေးဇူးတင်ပါတယ်။ဆရာလေးတို့ကပြောတော့မယ်။ဆရာလေးတို့ကဲခဲ့တဲ့ကျေးဇူးကနှိုင်းစားလို့တော့မရနိုင်ပါဘူး။ပူပူမင်းအကိုတို့လမ်းပြပြီးသွားရအောင်ဟဲ့။လူခါတို့တရက်ထဲသွားမယ်ခီရော။တောထဲမှာညအိပ်ပြီးတော့ခီးဆက်ရတော့မှဖြစ်လေရဲ့။ဆေးစရာဥတာတို့ရွာလေးရောညနေခင်းလောက်မှရောက်ခဲ့ကြတယ်။ရွာလေးဆိုမဲ့တအိမ်နဲ့တအိမ်ကလမ်းခေါ်လို့မကြားနိုင်လားဝေးလွန်လာတယ်။ထွေးတော့ရေသေးရရှင်အိမ်လေးပေါ်ကိုတက်လိုက်ပြီးအပေါ်ရောက်တာနဲ့ဥတာသူ့လိုသားဖကြုံခဲ့ရတာရောပြော့ပြလိုက်တယ်။အာကုတို့ဖိုးကြရုံးမာလိုက်တာတော်သေးရပေါ့ရှင်တို့ဖရဲသခင်ရဲ့သားတွေကကဲတင်လိုက်လို့ဒင်းတို့တခြားကောင်တွေနဲ့မတွေ့ပဲခွေးနီကောင်တွေနဲ့တွေ့ပါစေ။ခွေးနီကောင်ဆိုတာတောခွေးကိုပြောရလား။ဟုတ်တယ်ဆရာလေးကျုပ်တို့ဘက်ကခွေးနီကောင်လို့ပဲခေါ်တာ။ကဲတွေးနော်အဲ့ဒါရီစားဖို့စီစဉ်ရော။ပူပူမနေ့ကဖမ်းလိုက်ရုံနကောင်သွားပြီးလုံလိုက်တော့အင်းရှိမှလူခါတို့တောင်ရခီးပန့်လာတာကြောင့်ခြေပြက်လက်ပြက်လှဲချလိုက်တယ်ကျိုးကြရေချိုးလိုက်ပါလားခဏနားပြင်ချိုးမယ်ဒီဒေသမှာနေရတဲ့သူတွေပေါ်ကတော့ရှင်လေးစရာပဲနော်ဟုတ်တယ်ကျိုးကြနေဆက်ဒေသတွေမှာဖြစ်လေဖြစ်တာရှိရဲ့ကိစ္စတွေပါရေချိုးပြည့်ရနာအိမ်ပေါ်တက်လာတယ်ဒွိနော်နဲ့ကျိုးကြပြေတော့ထမင်းဝါကိုပြင်နေပြီဘိုးဘိုးတယောက်ဝဒွိနော်ကောင်လေးတွေထမင်းစားပင်စားဖို့တရက်ချူသွားခုနေတယ်။အခုတရက်ပြန်တိတ်ပြီးအံ့ဩဖို့ကောင်တာတနှစ်ပတ်လုံးတည်ရလေ။တိတ်အများကြီးရောမဟုတ်ပါဘူး။တိတ်ပြီးတော့ချူတာကွ။ဟဲ့ထမင်းတော်စားနေကြပြီလား။ကိုသားတခါတော့ဝင်စားလိုက်လေ။မစားတော့ဘူးဟိ။လူချင်းအရာကောင်းညင်းထားလေးစားလာခဲ့တယ်။ဧည့်သည်တွေစားကြ။ကိုသားမနဲ့ဧည့်သည်တွေကနွားလှပြင်တာအောင်နော်။အေးပါကွာ။တွေးတော့ရေးဆောင်းတူတူလေးချပဲဧည့်သည်တွေကဒိုးဒေတာအေးအေးတန်ကိုခံနိုင်မှာမဟုတ်ဘူးကဲရေနွေးခက်ခါလေးတောင်းရင်လည်းပဲကြော်စားကြကွာကျိုးကြပြောတော့တွေးတော့လာပြည့်ခုံးဆောင်ယူခြုံပြီးဥတာနဲ့လူခါကာလူတို့ကတော့စကားပြောနေရဲ့ကျိုးကြပြူနားထောင်ရင်လူခါပြီးမှအိတ်ချလိုက်တယ်ဥတာမင်းရှင်နဲ့ဥကာတကူဘာဖြစ်လာလဲဥတာရဲ့ကဲပေါင်းသမီးလေးရှင်သူဟိုဒီဖုန်းနဲ့တပည့်တွေလာဖမ်းဝကြတယ်လူကြီးကိုတွားပြီးပြောလေဟာဥတာရဲ့လူကြီးကဘာလုပ်ပေးနိုင်မှာလဲဒုက္ခပါပဲမိခင်ပြည့်သူမှာငိုချလိုက်တော့တယ်ဥတာသူတို့ခေါ်တော့တာဘယ်နှစ်ယောက်လဲဘယ်ဘက်ကိုခေါ်တော့လဲဆိုတော့မေးပေးသူတို့လာခေါ်တာ3ယောက်ရွာအရှိတ်ဘက်ခြံကိုခေါ်တော့တာပါကွဒီဖိုးနိုင်ကအဲ့ဒီမှာလားဒီဖိုးနိုင်မရှိတော့ဘူးသူတပည့်လေးပဲရှိမှာကာလူကိုခါကျွန်တော်သဘောပေါက်တယ်လိုက်တော့မယ်မလားကျိုးကြဘာမှစိတ်မပူနဲ့ကိုလိုပြန်လာခဲ့မယ်အမေတို့ကဒီရပဲဆောက်နေရာတော့လိုက်ပြီးတော့ပြပေးပါကျုပ်လိုက်ပြပါမယ်ဦးလေးသားကတော့နေခဲ့ပါကျွန်တော်လိုက်သွားလိုက်ပါမယ်ပူပူနောက်ကိုလူခါနဲ့ကာလူတို့လိုက်လာခဲ့ကြတယ်ပူပူလမ်းပြပြီးခေါ်လာရင်နောက်ကိုလိုက်ခဲ့ရင်အကိုဟိုမှာမီးလင်းနေတဲ့အိမ်ကြီးပဲချိန်တော့ကတ်လာခဲ့ကြတယ်ဝက်လုံးလေးနဲ့ပြုတ်လုထားပြီးလူဝင်ထွက်လို့ရတယ်တပင့်ွက်တစ်ခုကနေအိမ်ကြီးဘက်ကိုအခြေအနေကြည့်ပြီးရဲ့နော်
ောက်ကနှကောင်ကတော့ထိုင်ပြီးတော့ရက်တောင်နေဒီနှကောင်အရင်ရှင်းပြီးအိမ်ထဲဝင်မယ်လူခါတို့အတန်လုံးစွာအိမ်နောက်ကတ်လာခဲ့ကြတယ်အိမ်ကြီးအောက်ကနှကောင်ကတော့တနတ်တွေကိုဘေးမှာချပြီးအရက်တောင်နေကြတယ်အပေါ်နှကောင်တော့ဝေစုတက်ရလားမသိဘူးဝေစုတက်ရမတက်ရသူတို့အပိုင်ငါတို့အပိုင်အရက်ဝါတောက်ရဖို့ရေသွားခတ်အောင်ကွာခွေးနေငါဖို့ခွက်ကိုမကြော်နဲ့နော်နှစ်ယောက်ထက်တရာရေခွက်ကိုကင်မင်းဘေးဘက်ရှိရေအိုးစုံထွက်လာတဲ့နေရာမှာလူခါတို့ရောက်နေတဲ့နေရာမှောင်ဝေးမှာကွယ်ပြီးတနတ်တင်နဲ့ရိုက်ချလိုက်ပြီးဘေးမှာဆွဲထားလိုက်ပြီးမှကြိုးပေးထားတယောက်စီကိုရှောက်လာခဲ့တယ်ကာလူအနီကပစက်ပိတ်ပြီးတနတ်နဲ့ထူချလိုက်တယ်အောက်ထပ်မှာရှိနေတဲ့နှကောင်ရဲ့အန်နေရာတော့ရှင်းသွားတာမို့အိမ်အပေါ်တက်စီကိုတက်ခဲ့ကြတယ်ဘလမင်းဒီတခါတော့မရအောင်ငါအရင်ဝင်ရမယ်တော့ကြမင်းကငါ့ကိုပခုံးချင်းရှင်လာလားမင်းကိုဆရာကြီးကနေရာပေးလို့ငါတို့အဖွဲ့မှာခေါင်းဆောင်ဖြစ်နေရပါပါအရေးချင်းရှိလို့လေတောကျမင်းစကားပြင်ပြောနော်ဘယ်ကောင်အရေးချင်းရှိလဲဆိုတာစမ်းကြည့်ရပါဦးမင်းဘာနဲ့ရှင်မလဲမင်းကြိုက်တာရွေးလိုက်ဘလာထမြောင်ထုတ်လိုက်တယ်လို့တောကျကလည်းသူခါကြထမြောင်ထုတ်လိုက်တယ်လူခါတို့ပွဲကြည့်ပြိတဲ့အဖြစ်နဲ့ကြည်နေလိုက်တယ်နောက်ဆုံးမှာတော့ဘလာရင်ဝါစီကိုတောကျတာနဲ့ထိုးသွင်းလိုက်တော့တယ်တောကျတာသွေးတွေကိုတုတ်ပြီးတော့အခန်းတစ်ခုစီဝင်သွားပြီခေါ်လိုက်မင်းကလေးကိုအတမကျန်မှုကျူးစားတော့တယ်မင်းကလေးကိုလက်ပြန်ရချလိုက်တာကြောင့်ကျန်းမာလဲကြပါတယ်ကာလူတော်ကျွတ်အရှိုက်တဲ့ကိုစောက်ကန်လိုက်တာကြောင့်မိသွားတော့တယ်မင်းကလေးမကြောက်နဲ့မင်းကိုလာခဲ့တာမိမိပါရီစောက်နေတယ်မင်းကလေးကိုခေါ်ပြီးအိမ်ပေါ်ကနေစင်ခဲ့ကြတော့တယ်လူကားတို့ခီးသွားရင်ကောင်းမှုလေးတွေကိုပြုလုပ်ခွင့်ရတဲ့အပေါ်မှာကျေနပ်မိရတော့အမှန်ပဲစိတ်ညွတ်ညွတ်တောင်းတန်းကြည့်ရောနောက်ခံပြူပြီးတီးဆောက်ထားတဲ့တော်လန်လေးပေါ်မှာနွားလေးလေးကပြေးနေနေရောမယ်ပူပူမင်းနွားလေးကနောက်ရစီကိုသွားလို့ရပါမလားမရဘူးအကိုတို့တောင်ကြီးထိပို့ပေးရရောဟိုရောက်မြင်းနဲ့ဆက်ပြီးတော့သွားချင်သွားဒါမှမဟုတ်ချောင်းရွာဆက်လေးနဲ့သွားလေဟိုမှာအဖားရဲ့ညီရှိရဲစာရေးပြီးပေးလိုက်တယ်ချောင်းရွာသွားလို့တော့မကောင်းကိုခါဟိုငပွေးကောင်တွေကလှုပ်ရှားနေရဒါဆိုမြင်းနဲ့ပဲသွားတာပေါ့ပူပူကျင့်တန်လေးနဲ့နွားလေးလေးမှာထုံးဆိုင်ပြီးပြေးနေလीတော့တယ်စံကြောင်လေးတစ်ဖက်မှာပွင့်နေတဲ့အပန်းအဖြူလေးကိုတွေးလိုက်ပြီးတော့ဟဲလှလိုက်တာဒါတော့အရင်စပယ်ကြီးချိုးကြလှလိုက်တာနော်ဘိုးဘိုးနွားလေးကိုခဏရက်လိုက်ကွာနွားလေးပေါ်ကလူခါခုန်ဆင်းပြီးစပယ်ရုံစီကိုသွားပြီးတော့စပယ်ခတ်တွေကိုခူးလာခဲ့တယ်ကဲရော့ချိုးကြဘလိုပန်းရမှာလဲအခက်လိုက်ကြည့်ရေကိုခါကြီးလှုပ်ပေးမှတော့ပြီးဆုံးအောင်လှုပ်ပေးလိုက်တော့ပြို့လူခါစပယ်ပန်းခတ်တွေကိုတခုချင်းအရွက်တွေချွေအကားလေးတွေချိုးပြီးမှပန်လို့ရပြီကျိုးကြကျိုးကြတခါမှမပန်ဘူးကောင်းရောလူခါကိုယ်တိုင်ပဲပန်ပေးလိုက်တော့တယ်ကိုကိုနဲ့မမတိတ်ပြီးလိုက်တာပဲနော်ဘိုးဘိုးစကားကြောင့်နှစ်ယောက်လုံးတယောက်မျက်နှာတယောက်ကြည့်လိုက်ကြတယ်ဟိုမှာမြင်နေရတဲ့အိမ်မဲအကိုအဝေးစီမှာမြင်နေရတဲ့အိမ်ကြီးနဲ့ခြံလေးကိုစိမ့်ညွန့်နေတဲ့တပင်ရွေးချာမှာတွေ့လိုက်ရတယ်နွားလေးလေးခြံထဲကိုမဝင်လာတာနဲ့ကရင်အဖိုးကြီးထွက်လာတယ်ဟေးဖိုးသားအဲ့တဲ့ရီနေပါလားကွဟုတ်တယ်ဖာတီအပလွတ်လိုက်တာလူခါတို့လဲပေါ်ဆင်ပြီးကုပစ်လေးပေါ်မှာထိုင်ကြတယ်ပူပူကသူ့အဖပေးလိုက်တဲ့စာကိုဖာတီကိုထုတ်ပေးလိုက်တယ်ဖာတီကကောင်လေးတွေမြင်းရောစီးတတ်တယ်မလားဟုတ်ကဲ့စီးတတ်ပါတယ်ခရီးကချက်ချင်းထွက်ကြမှာလားတညလုံးတဲသွားပါအောင်လားမတဲတော့ဘူးဖာတီလမ်းမှာပဲရှာချမ်းမျိုးစားတော့မယ်ငါကလမ်းမှာဘာသွားပြီးတော့စားမှာလဲမင်းတို့တော့မဲ့ခေးလန့်ဘာမှမရှိဘူးအဖြစ်သေးပါဦးစောခုမင်းတို့လမ်းမှာစားဖို့ကောင်းညှင်းပေါင်းထားတာနဲ့အမဲဆောက်တွေထုတ်ပေးလိုက်ညင်းဆောင်တွေသွားပြီးတော့ကြည့်ရအောင်လူခါညင်းဆောင်နဲ့ဝင်ပြီးစိတ်ကြမြင်းနှစ်ကောင်ဆွေးထုတ်လာတယ်မင်းမြင်းသမားစွာငါသဘောပေါက်လိုက်ပြီမင်းအခုရွေးထုတ်လာတဲ့မြင်းနှစ်ကောင်တော့တကယ်ကောင်းတဲ့မြင်းတွေပဲပူပူသွားမယ်ကွာအပြန်အခွင့်တိုင်ဝင်ခဲ့မယ်လို့မင်းအဖကပြောလိုက်။ဟုတ်ကဲ့။ပါတီတောင်းခွင့်ပြုပါအောင်။ကောင်းပြီ။ရော့ဒါလမ်းမှာစားဖို့။ကာလူကမြင်းတကောင်ပေါ်တက်လိုက်ပြီးကြိုးကြပြောတော့လူခါရင်ကွင်ထဲမှာလိုက်ပါလေရဲ့။ညီပြတ်မဟုတ်တဲ့ကုန်းမြင့်လန်လေးပေါ်မှာမြင်းနှစ်ကောင်လူသုံးယောက်ကတော့ခရီးနေနေတော့မယ်။ကာလူမင်းအရှက်တနက်တန်ပေးပြီးတော့ဖောက်ထွက်တော့။မြင်းရဲ့တင်မကိုရိုက်ပြီးကာလူတနက်ကိုထုတ်ပြီးလမ်းပြပြီးတော့အတင်းထုံဆိုင်မင်းတံတားပေါ်ကိုတက်လေရတယ်။ကာလူနောက်မှာလူခါကက်ရက်ဖြတ်ကိုရာကြတ
Tanah temari, pihak guru seni cawe. Tanah nenek pihak ini, tiang muram si. Sanggari senduio, naga lalai. Padi biadalo, tuan nyanyi ya, kulo poyo. Tanah jejau jom mulai mati. Sanggari temari perlu malai lumia, naga jengai ya. Naya muda jom yau lara cha. Luriya nyanyi ya, mau panai bi. Nyonyo bi ama kena nalai cha. Nyanyi tepi ne cibi, asa asa kain tabi. Padi tepi lade. ก่อนนี้เนี่ยไม่เท่าเจ้าในเลสาพิสาจาร์เลยเอเยจิอ่ะไม่ลาเบียไม่ใช่เทปุ่นเลยที่มาในเจ้าใช่ทว่าชาลาไหมเนี่ยเบียนเนี่ยใช่มาบาลูมาพิบุมีหน่วยเลยยิงกันมาไหมลูกค้าเนี่ยจูจ้าพิบุท่าเกี่ยวกับกาลูใช่ชาทว่าตัวเลยกูยิใช่สับพิบุพายินสายอ่ะมันเลยไม่ติวเนาะจูจ้าเลยที่เป็นเนี่ยมาจุดเกี่ยวกับกูพิบุมาสู้ยินะ พี่อ๋อโหที่ผู้นายสวยเลยเชียงอู่ชงมาวนะพี่ไปจ้างตะกุกเรียนมาบุอันนี้ไม่ได้ยอดตัวยาตาเอ็ดตัวยาไปเลยกูใส่เดี๋ยวมาตะกุตีเนี่ยที่ผู้นายสวยเลยเนี่ยกูรู้มาพี่มันเนี่ยยินสายมาที่ลุยเนี่ยตัวยาไม่หาแต่ยาสาจีมาไว้เนาะจูจ้าจ้ากูตะกุกพี่มาตัวยาไม่ตัววงจูจ้าเอ๋กูเชียงมาแล้วพาวมาตัววินิลุมยาเรากูประกันเนี่ยแค่ไรยังไม่บอก กูแต่ไม่ติดด้วยจูจ้าพามาไม่พิเศษเอาฮึป้าพี่รู้เลยกูลูกค้าจูจ้าเลยกูสวยไปแต่เป็นอีน่ากูเว้ยมีแต่น่ากูเท่าท่าไรเด้กาลูแต่น่าตมาต้องอยากพามีขอไรแต่มาเล่นเหม่งเก่าหน่อยเพื่อที่มาเล่นแบบไรใช่บ่ที่กังวลตีร้องไหมฮารุลูดูดูข้าไปไรลูกเสียยามไม่โน้พังหายนะลูกค้าตัวเปลี่ยนเนี่ยอารมณ์จัดเลยแล้วไม่มีเนี่ย ลูกค้าตัวเปลี่ยนเนี่ยอารมณ์จัดเลยแล้วไม่มีเนี่ยจูจ้าที่มาวันนี้เนาะลงมาไม่ทันเลยจูจ้าอยู่ท่าเกี่ยวลูกค้าตะเพ็ดตะเพียวใช่เปล่าเปล่ากูไล่เด้ฮะหูมาลูกค้าด้วยคนยืดขู่ไปไล่ตัวรู้ไหมเดี๋ยวเชิญเชียร์เราไหมให้ก้าทักให้ซะงั้นแต่ละกาลูมาตัดเชียงไม่ก้ามาตีจีเดียนทักให้ลูกค้าหน่วยจุนนี้เป็นพี่เลี้ยบอยู่เนี่ยไล่เด้เดี๋ยวเราเชิญรับไป เสียไปแล้วเนี่ยเดี๋ยวเล่นยังไงไปอ่ะแต่เป็นมาเกวี่ไรเด้ฮะอาเจ้ลูกก็มีน้องไปเปียวชาบุเปลี่ยนใจมาอาจีมาลูกก็ใช่เดี๋ยวชินเนสเอาแกมีอ่ะเนี่ยน่าเอาแกใช่ไรเด้เนี่ยลองไปอ่ะติงตัวละเจ้ากาลูกพันนายเก่าสิวทว่าไรอาเจ้พาเจ้ให้เก่าเนี่ยลูกเดียวเราคู่ที่มันไม่เดียวมิ่งก็ไม่ตัวพันจีบอกว่าอาส่วนไปเปลี่ยนเนี่ยจ้าไป ไม่อยากรีจ้าไปไม่เก่าหนุ่ยคู่เชิงสวยงาลุ่นละเช่นน่าอยู่ในวิปากว่าไม่เก่าพะเล้าส่วนในรูเลยด้วยจ้าละบ่ไม่รู้เพียงสักเดียวเส้นนี้ไม่เท่าสวยอยู่ภาษาปีทาร์เด้งาลุ่นตั้งแต่เนี่ยใช้ชาบุเปลี่ยนลายทาร์เนี่ยงาลุ่นอ่ะทุเรียนว่าเขาเนี่ยสาวมีอะไรใช้ลายเด้งแต่ในตอนนั้นกูจ้าตัวไปไหมแล้วเท่มาตั้งแต่ชาลุ่นจะชาพี่ตัวเลยปลุ่นเลยเพียงสองก่อนหนุ่ย เมนูยี่เช่นเนี้ยพามาต้องซาลูมีเอาซะด้วยบีมาละกาลูตั้งมินเช่าแล้วไรเด้จูจ้าพี่ป้องเนี่ยทว่าลาบีลูกค้าหน้ามาเยอะไรเด้เมนูเสียยาที่พูนไหนล่ะโฮโฮป่าเลยเมนูเสียอีสวยลูกเปล่าไรลูกค้าเนี่ยกาลูอ่ะเส้นคอตัวไหนลูกจ้าล่ะเมนูกาวนักเอาหูตัวไหนมาไอเปล่าเนี่ยโนบีขอว่าไรกาลูตัวยาลูกค้ารู้ตัวยาเมนูสิบเปล่าลาบีใครจะเข้าใจ หัวมาต้องกลับมาละเต้นนิดลูกเวนอ๋อกูเพิ่งทัวร์วิเศษลูกเนี่ยพ่อแม่ตัวรู้ไม่ใช่ตัวรู้เต้นนัวร์บ่กูใครจูดูรอจ้ามีอยู่มีซาโชวีอยู่ด้วยที่รู้เนี่ยคุ้มมาด้วยอะไรน่าด้วยอะไรไหมคุ้มกันเรียกอู้อ่างเซิงขอทายละก้าวหน้าบ่กว่างาส่งเพื่อจะต่อชาติอะไรที่พูนายสวยลูกอยู่เชียงบีมาที่เนี่ยเบี้ยนี่เบี้ยนมีอยู่ทั้งไหมมาจูจ้าพี่เกี่ยว รู้สิเสียมาเลยจูจ้าพิวเก็บบทด้วยที่รู้อยู่เชียงมาไหมลิอะจูดูว่ากว่าเนี่ยลีนก็ว่ารอโจเซซิโอทงไซเลียที่นี่มาเจอสบายด้วยจูจ้าง่ายอีกขยับจะพูดเสียเลยจูดีอาบ่าวน่าเสียบีชาร์ปริตาอาลันจิสุดมาเลยเช่น